လိုက်ပါတော့တနေ့နေ့မှာတော့ကွာပြန်ဆုံးမှာပေါ့ချစ်တဲ့တကယ်ချင်းများပြီးရင်ခွဲခွာသွားဒါလူဘဝဆိုတာတွေငါအတွက်သင်ခန်းစာကဘာဟာနေနေကြီးကိုထွက်ပြီးတပတ်လက်ပတ်နေရငါရင်ထဲမှာ